မကြီးကအရင်ဆူတာပဲနေတော့ငါနာမပါလို့မနေရတဲ့ဗမာညာပြည့်တည်ရမလားအဲ့လိုမျိုးလေး तू ကမင်းနဲ့ငါကြာချီတော့ကြီးတွေချလို့ရောမိုင်းဘောနော်ဒီမွေးနေ့ကနေစပြောပေါ့နော်အနာကမှာမိသားစုနဲ့အတူတူကျမ်းမာစွာပျော်ရွှင်စွာနဲ့ဘူဘီကင်းကင်းနဲ့နေနိုင်ပါစေလို့ဆုတောင်းပေးပါတယ်ရှင်းရှင်းပြောရင်တော့TV ပေါ်ကနေပေါ့နော်စပြီးတော့မာကြီးရဲ့စကားတွေချင်းရင်းနဲ့အနုပညာကိုချင်းရင်းနဲ့မှမာကြီးရဲ့ဒီလူပေါ့နော်သူရဲ့ဘာလို့လို့ဘာကန်ကန်အရင်ချစ်စရာကောင်းရဲ့အဲ့လိုမျိုးကြိုင်ပို့ပြီးတော့အရင်ရင်းနေထိထိပါပေါ့နော်အဲ့လိုမျိုးသုံးနှစ်ရှိသွားပြီပေါ့နော်ပထမဆုံးတစ်နှစ်ကဖခင်ဒီရွှေကောင်ဖခင်ပေါ်မှာစီမီးတွေအတူတူထွန်းကြတယ်အရင်ပြောဖို့ကောင်းတယ်မာကြီးလည်းအရင်ဖော်ရတယ်ပေါ့နော်အဲ့ကြအဲ့ရနေစပြီးတော့မာကြီးနဲ့အတူတူတွေ့ဖြစ်တာဒီအခုဆိုလို့ရှိရင်သုံးနှစ်တည်တည်ပြည့်ပါပြီအားရှိအောင်မာကြီးကအရင်ဆူတာပဲအော်မာကြီးဆူတဲ့အချိန်ကြလို့ရှိရင်လည်းဟိုအကုန်လုံးဘွေးမိဦးကြောက်ချစ်ကြောက်อยู่ดิบ่เนาะมายอยู่ฉิละฉิจ่ายจောက်เลยจောက်จ่ายอยู่เลยอยู่ดีจ่ายบ่เนาะมายไอ้อะไรမျိုးโหสู้ได้คาမျိုးสู้อย่างทะโบจ่ายได้คลีอย่างอกงลงอ่ะเลยจောက်นี่ไปมั้ยอ๋อมายไอ้อะไรမျိုးสู้ไล่ได้ဆိုပြီးတော့လေအရင်အရင်အရင်ဟိုทะโบจ่ายပါတယ်အရင်အရင်ပြောတွေ့နေတော့ညငါနာမမလို့မနေရနဲ့ဘာဖြစ်ညာမရသိရမလားအဲ့လိုမျိုး तू อ่ะအရင်အရင်ကိုစီးလုံးစေခြင်းတယ်ပြီးတော့มายကအရင်ကိုဟို surrounding ဘယ်လိုပြောရမလဲအရင်ကိုကာကွယ်ပေးထားတယ်ဆိုတဲ့သဘောမျိုး तू อ่ะစိတ်ထဲမှာအရင်ရှိရောလေมายရနှွေးထွေးတယ်ဟုတ်မိုင်းရဟိုအရန်စိတ်ကောက်ရင်မကြိုက်ဘူးသူ့ကိုလေဆန်နေတော့သူ့အရန်စိတ်ကောက်ကြတာသိလားဆိုတော့မိုင်းရနင်တို့တွေကအင်္ဂါကိုအရန်ပဲစိတ်ကောက်နေကြတာပဲပေါ့နော်အဲ့လိုမျိုးတချို့ကြတခါကြိုက်မိုင်းရစိတ်ညစ်တဲ့ခါတွေရှိရပေါ့နော်အဲ့ဒါပေမဲ့မိုင်းရအမြဲတမ်းဟိုခွင့်လွတ်ပေးတယ်သူကကလေးရဆိုတော့လေအဲ့လိုမျိုးသူ့တမိသားသမီးအရင်လိုမျိုးအဲ့လိုမျိုးဟုတ်ကဲ့တတ်တယ်ချက်တယ်နည်းပါအာလီကင်းတို့ကကြတော့နေ့ရောက်ကတော့တမိရလာဗဆောင်းနေအဖညာပေါ့ဆိုမှာနည်းနည်းလေကင်းလောက်ကြဟဲ့နင်ဘလာသေးဘူးလားဟမ်အပေါ်နဲ့အောက်အဲ့လိုအမြင်နဲ့လို့လို့ပဲဟိုအဲ့လိုနည်းနည်းဟိုဘယ်လိုပေါ့နည်းနည်းအမိုင်းရင်တော့မရှိအောင်ပေါ့နော်မိုင်းနဲ့ဆော့ရင်နည်းနည်းကိုကနည်းနည်းဟိုသတိထားရတယ်ဟိုမှားလို့မရအောင်တစ်ခါကျရင်သူ့ဘက်ကူစားပေးနေတယ်ကိုကရောက်သွားဆိုဘာဖြစ်တယ်ညာဖြစ်တယ်လဲဆိုအဲ့လိုစာရိတ်တာလည်းမြန်တယ်သူဒီအဲ့လိုသွားနေသူ့ကောင်တော့သွားနေတယ်ပြန်စားပို့လိုက်ပြီအဲ့ကျရင်အဲ့ကျရင်ဟာမိုင်းမှားသွားတယ်ကိုယ်လည်းမသိလိုက်ဘူးပေါ့အဲ့လိုမဟုတ်တချင်းအောင်တချင်းကြီးရဟုတ်တယ်တချင်းမြဲနေကြီးတယ်မိုင်းရအတိဆိုတာမဟုတ်ပောက်ပြရဲဆိုတာဒီလားစားသားတွေအဲ့လိုဖြတ်ပြီးတော့ဆိုရဲဒီလားတစ်ခါကျရင်မိုင်းဆိုရတဲ့ရှင်နေဘူးအဲ့လိုမျိုးအတီပေါက်တဲ့သူကပထမအကြောင်းလေးကိုသူကအတီပေါက်တယ်ဆိုတော့နောက်ကျတော့သူကဂျားထဲမှာလို့ဟာတာတယ်လို့မျိုးပုတ်ပြရည်ချဲ့ရတာလို့ဘင်းပုံကတခါညာဖြစ်ပြက်နေတဲ့ဟာကအဲ့လိုမျိုးသူတချင်းဆက်လိုက်ပြောင်းပြီးသူဆိုတာအဲ့လိုမျိုးသူပဲပြောတတ်ပဲသူပဲဆိုတတ်တယ်ဟောအာမင်းနဲ့ငါကြာချီတုံးကြီးတွေချလို့ရောအဲအဲ့ရန်ကြီးကိုရေးရပါတယ်မဆိုတော့သူကအရန်ကိုရေးရတယ်ဗျကိုသူပြောတဲ့ဟာဆိုတဲ့ဟာကိုပဲရေးနေလိုက်တယ်အဲပြန်ပြောဖို့အတွက်ညံမထုတ်သွားဟာတဲ့ညံရရှိတယ်မာရကျတော့ဘလုံးတော့ထူးတယ်လေတော့ဆိုရတာဟိုတပတ်တော့ညီမတို့ကတွေ့လိုက်တော့ဒီတပတ်ကကျတော့ဖြုံးစားကြီးဖြစ်နေတော့ဘာမှမဟုတ်ဟိုတပတ်ကတွေ့လိုက်တော့ဟိုတပတ်ကစီစဉ်ပြီးသားပြင်းညီမတို့ကအခုဒီနေ့မတိုင်ခင်မာရကိုဝင်းနေကြည့်ပြီးတော့အများကြီးဟို fan တွေအများကြီးအဲ့လိုမျိုးလှုပ်ပေးကြတာမျိုးရှိပါတယ်ရှင့်ဟုတ်မာရမတွေ့ရကြပြီဘာဖြစ်မလာနိုင်တဲ့လူတွေလည်းစိတ်မကောင်းဘူးဖြစ်ပါတယ်ပေါ့နော်နောက်နှစ်တည်းနှစ်တည်းအများကြီးရှိပါတယ်ပေါ့ဟုတ်ပါတယ်နောက်မာရနဲ့တွေ့ဖို့ကလည်းအများကြီးရှိပါတယ်ပေါ့ရှေ့လျှောက်လဲဟုတ်ဟုတ်နောက်ကြလို့ရှင်လဲအတူတူဟောစားကြမယ်တောက်ကြမယ်ကြာတော့လဲအတူတူစီမီးကိုပြန်ဆွေးကြတာပေါ့စီမီးကိုပြန်ဆွေးကြတော့လာပြောင်းလာခဲ့ကြပါလို့နော်ဟုတ်ကဲ့အကုန်လုံးကကြိုးစားပါတယ်လို့